ွေပြည်သားမြို့နယ်လော်ကားကျေးရွာကွင်းအမှတ်961ကရင်ချောင်းကွင်းဥပိုင်အမှတ်86/89မှာတည်ရှိတဲ့လယ်မြေစစ်တေအကကျော်ကိုအမှတ်71ချေမြန်တမဌာနချုပ်ကမတရားသိမ်းယူခဲ့တာကြောင့်လယ်သမားမိသားစုတွေဒုက္ခအခက်ခဲတွေနဲ့ကြုံတွေ့နေကြရပါတယ်ဟုတ်ပါတယ်တမတစ်တစ်ကပါတမတစ်တစ်ကအဲ့ဒီတော့ဗိုလ်ချုပ်ခင်မောင်တန်းမှာသူကတုတ်တဲ့ရံမုံငွေတွေတဲ့ဒီလယ်ကိုသူပြောစကားကတော့ဒီလယ်ကိုဝယ်မယ်တဲ့2000ခွဲနဲ့တဲ့ဝါဒနာမပါပါဘူးမရောက်ပါဘူးလို့ကျမတို့လယ်သမားကလယ်ပဲလှုပ်ရှားတတ်တဲ့အတွက်ဒီလယ်ကိုပဲလှုပ်ရှားပြရသေးရောင်းတာဝယ်တာမလှုပ်ပြရသေးနဲ့ဆိုတော့ခမားတို့မရောက်ရင်နောင်တရသွားလိမ့်မယ်တဲ့ကျုပ်တို့ကနောက်ဖေးမှာတိုင်းထွာပြီးပြီတဲ့မရောက်လည်းဝင်လုံးမှာပဲတဲ့ခမားတို့လိုက်တရင်လိုက်တဲ့အဲ့လိုစကားကိုခင်မောင်တန်းပါဇက်ကိုတိုင်းကပြောသွားတာပါဘူးကျုပ်ခင်မောင်တန်းကပြောသွားတာဘုံမှုချုပ်ခင်မောင်တန်းကဒီလယ်မြေစစ်တေအကကျော်ကို1993-94ခုနှစ်တွေကလယ်ပိုင်ရှင်တွေရဲ့ဆန္ဒမပါဘဲငွေကြေးအနည်းငယ်ပေးပြီးမတရားချင်းချောက်ဝယ်ယူခဲ့တာဖြစ်ပါတယ်3နှစ်ကုန်ပိုင်းလောက်ကဝယ်လိုက်တာ94မေလ29ရက်ကျတော့မှရဝတအိမ်ကနေခေါ်ပါတယ်ရဝတအိမ်အတွင်းရေးမှူးအိမ်ကခေါ်တယ်ခေါ်ပြီးတော့ပတ်စံလာယူပါတဲ့ဒီနေ့ပေးတဲ့ပတ်စံကိုဒီစစ်တပ်ကပေးတဲ့ပတ်စံကိုဒီနေ့ကျမတို့သွားမယူရင်လယ်နဲ့ပတ်သက်တဲ့အကျိုးခံစား권နောက်ကိုဘယ်တော့မှမမျှော်လင့်ပါနဲ့မရတော့ဘူးပြည့်အဲ့လိုပဲပြောတော့ကြောက်ကြောက်လန့်လန့်နဲ့ကျမတို့သွားတာပါသွားတော့စက်တိတ်အကနဲ့ဓာတ်သမ63အတွက်ကို238,500ပေးလိုက်ပါတယ်ဒါပါပဲကျမတို့မကြေနပ်ပါဘူးရောင်းဖို့လည်းစိတ်မကူးပါဘူးအတင်းအာဓမသိမ့်ယူသွားတဲ့သဘောပါပဲဒီလယ်မြေတွေအတွက်စာချုပ်3ခုပြည့်ချုပ်စုဝယ်ယူခဲ့တာဖြစ်ပြီးစာချုပ်အရလေပန်းရှင်ဘုရားမှလေစင်းငါဘုရားကိုရောက်ခဲ့ရတယ်လို့ဆိုပါတယ်။ကျမတို့ကတော့စာချုပ်3ခုပေးသွားပါတယ်။တစ်ရွက်ကဘိုးမူးတင်ထင်လင်းနဲ့နောက်နှစ်ရွက်ကတော့ဘိုးမူးလှသွင်းဆိုပြီးစာချုပ်ချုပ်သွားပါတယ်။ဒီ3ရွက်လုံးကိုချုပ်သွားပြီးတော့အဓိကကင်ထားတာကတော့ဘိုးချုပ်ခင်မောင်တန်းပါပဲ။နောက်ပြီးတော့သူကချက်ချင်းကျမတို့ကိုလေစင်းငါလှုပ်လိုက်တာပါ။စာချုပ်တွေမှာပါပါတယ်။လောက်အားကနဲ့မြေပြင်စင်ကဆိုပြီးတော့အဲ့ဒီ238,500ကိုပေးခဲ့တာပါအခုလိုလယ်မြေတွေကိုမတရားသိမ်းယူခဲ့တဲ့အတွက်လေပိုင်းရှင်မိသားစုတွေဒုက္ခအခက်ခဲတွေနဲ့ကြုံတွေ့နေကြရတာဖြစ်ပါတယ်အမေဆိုလို့ရှိရင်အဲ့ဒီလဲစပြီးစကားလာပြောတဲ့နေ့တွေကတောင်းပန်ရင်းနဲ့ခွေလဲသွားလိုက်တာသင်ကိုနှလုံးယောဂတဲ့ဖြစ်တဲ့အတွက်နှလုံးယောဂနဲ့ပဲဆေးရုံတင်ဘာညာနဲ့ဆေးရုံမှာပဲဆေးရုံတင်ပြီးပြန်လာရဲ့အနှံငံမှာပဲအမေဆုံးခဲ့တာပါဆုံးခဲ့ပြီးတော့ညီမလေးတွေဆိုလဲအဲ့ဒီနှစ်ကဆယ်တန်းနေပါမအောင်ရသေးပါဘူးအဲ့ဒီတော့ဒီလေလှုပ်ရှားနေတဲ့လူတစ်ယောက်ကလဲကိုတိမ့်သွားတော့အရန်တိဒုက္ခတွေရောက်ပြီးကျမတို့လမ်းဘေးမှာမုတ်လင်မရရောင်းစားရတဲ့ဘဝရောက်အောင်ဒုက္ခရောက်ခဲ့ပါတယ်လဲပိုင်ရှင်တွေကလဲမြေတိမ့်မှုတွေနောက်နောက်မဖြစ်ပေါ်လာစေဖို့နဲ့သူတို့ဆုံရှုံနေတာခဲကြရတဲ့ရပိုင်ခွင့်ခွင့်ရေးတွေကိုပြန်လဲရရှိဖို့မျှော်လင့်နေကြတာပါတမရာကြီးဦးသိန်းစိန်နဲ့အဖွဲ့ပေါ့နော်အားလုံးသိအောင်ပြောချင်တဲ့အချက်ကတော့နောက်နောက်မှာလဲဒီလိုမတရားတိမ့်ပိုက်မှုတွေဘယ်တော့ခါမှဒီစစ်အစိုးရလက်ထက်ကလို့ဖြစ်မလာဖို့ကျမတောင်းဆိုချင်ပါတယ်။နောက်ပြီးတော့ကျမတို့ဆုံးရှုံးသွားတဲ့အခွင့်အရေးတွေနေနဲ့တမရာကြီးဦးသိန်းစိန်အနေနဲ့ငဲ့ညာသောအဖြစ်အကောင်းဆုံးနည်းတွေနဲ့ပြန်လည်ပြီးကျမတို့အခွင့်အရေးတွေပေးပါလို့လည်းကျမတောင်းခံချင်ပါတယ်။အခုတမရာဦးသိန်းစိန်အစိုးရကလယ်လုံသူလယ်ပိုင်ခွင့်ရှိတယ်လို့ပြောနေပြီးမဲ့အခုချိန်ထိတော့မြန်မာပြည်နဲ့ပြားမှာလယ်သမားတွေရဲ့လယ်မြေတွေကိုအစိုးရအဖွဲ့အစည်းတွေနဲ့ကုမ္ပဏီတွေကပူးပေါင်းပြီးမတရားသိမ်းပိုက်မှုတွေဆက်လက်ဖြစ်ပေါ်နေဆဲဖြစ်ပါတယ်ခင်ဗျာ။